smartphone company တွေကမှ vivo မှာဆိုလို့ရှိရင်စိတ်ဝင်စားစရာနောက်ခံတမိုင်းကြောင်းလေးရှိတယ်။ဒီနေ့မှာတော့ဟန်ဒီကလူသိနယ်လောက်တဲ့တမိုင်းကြောင်းလေးတွေနဲ့ knowledge လေးတွေကို sharing လုပ်ပေးသွားခြင်းနဲ့ဖုန်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတွေဒီပညာပိုင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတွေဆိုလို့ရှိရင်တော့ဒီ video လေးကိုအစနဲ့ဆက်ပြီးကြည့်ပေးပါနော်။ Let's get started.Hello, I love my glava. ဟန်ဒီ page ကနေပြန်လဲကျေးဇူးလိုက်ပါတယ်။ဟန်ဒီထက်ထက်ဖြစ်ပါတယ်။ကဲ vivo. Vivo လို့ပြောလိုက်မယ်ဆိုလို့ရှိရင်ဒီလိုတိထားကြတာက smartphone ထုတ်တဲ့ company ပေါ့။ဒါပေမဲ့တကယ်တော့သူပထမအဦးဆုံးထုတ်ခဲ့တာတွေက keypad phone တွေဖြစ်ပါတယ်။ Vivo 2009ခုနှစ်မှာ BKK လက်အောက်ခံ company အဖြစ်စတင်တည်ထောင်ခဲ့ပြီးတော့ BKK ရဲ့ company တွေထဲမှာအစောဆုံးဖုတ်ထုတ်တဲ့company လည်းဖြစ်ပါတယ်။2012မှာတော့ Vivo ကအိန္ဒိယ smartphone market ကိုဝင်ရောက်ခဲ့ပြီးတော့ပထမအဦးဆုံးမိတ်ဆက်ခဲ့တဲ့ phone ကတော့ Vivo X1 လို့ခေါ်တဲ့ Hi-Fi chip ပါဝင်တဲ့ audio အသားပေး smartphone မှာ Vivo ရဲ့ smartphone lineup မှာအဓိကအဖြစ် entry level ကိုအသားပေးတဲ့ Y series, mirage မှာဆိုလို့ရှိရင် S နဲ့ V series နောက်ပြီးတော့ innovation ကိုအသားပေးတဲ့ Next series ဆိုပြီးတော့ရှိပါတယ်။ X series ကိုတော့အရင်က audio အသားပေး series ကနေနောက်ပိုင်းမှာ flagship level specs တွေနဲ့ camera အသားပေး series ဖြစ်ပြောင်းထုတ်လာခဲ့ပါတယ်။ Vivo ဟာဆိုလို့ရှိရင် smartphone name ပါပထမအဦးဆုံးလို့ပြောလို့ရတဲ့ innovation တွေအများမှအများကြီးပဲထွက်ခဲ့တယ်။တည်ထွင်ခဲ့တယ်။ဆိုတော့အဲအကြောင်းကိုတော့ဒီ Vivo innovation video မှာပြပြပေးထားတယ်သိချင်လို့ရှင်အဲ့ဗီဒီယိုလို့တောက်ပြီးတော့ကြည့်လို့ရပါတယ်2012အိန္ဒိယမှာ smartphone တွေစတင်မိတ်ဆက်ခဲ့ပြီးတော့2014မှာနိုင်ငံတကာဈေးကွက်ကိုခြေလှမ်းစခဲ့တဲ့ vivo ကဆိုလို့ရှင်2015အရောက်မှာ top 10 smartphone ထုတ်လုပ်တဲ့ company စီးရင်ဝင်ခဲ့ပြီးတော့ global market share ဆိုလို့ရှင်လည်း 2.7 အထိရှိနေခဲ့ပါပြီ2020အောက်တိုဘာမှာတော့ vivo ကဥရောပဈေးကွက်မှာ smartphone တွေစပြီးတော့ရောင်းချတော့မယ်ဆိုပြီးတော့တရားဝင်ကြေညာခဲ့တယ်ပေါ့နော်ဒီနေ့ဒီချိန်မှာဆိုလို့ရှင် vivo ကဆိုလို့ရှင်သူ့ရဲ့ smartphone ကိုနိုင်ငံပေါင်း100ကျော်အထိဖြန့်ချီနိုင်ခဲ့တဲ့အထိအောင်မြင်ရရှိနေပါပြီBusiness strategy 10ခုမှာထိတ်ဆုံးတစ်ခုကပစ္စည်းကောင်းထုတ်ဖို့ကျန်တဲ့10ခုက marketing လို့ပြောခဲ့ပူတဲ့ BBKCU ရဲ့လမ်းညွှန်မှုအရဆိုလို့ရှင် Vivo ရဲ့ DNA ထဲမှာပါလာတယ်လို့ပြောရမှာလားပဲ2021 smartphone company တွေမှာကြော်ညာအသုံးပြုမှုဈေးစီးရင်ကိုနေလို့တွားကြည့်တဲ့အခါမှာဆိုလို့ရှင်လည်း Vivo ဟာဆိုလို့ရှင် Oppo နဲ့ဒီ Oppo ရဲ့နောက်ကတတိယနေရာမှာရှိနေခဲ့တာပါmarketing activity တွေနဲ့ပတ်သက်ပြီးတော့ကောင်းကောင်းအသုံးချခဲ့တယ်လို့အားကစားနဲ့ပတ်သက်တဲ့ sponsorship ကိစ္စတွေမှာလည်းအတက်တီရောပါဝင်ခဲ့ပါတယ်။ India Premier League ရဲ့ title sponsor အဖြစ်2016ကနေ2022အထိစာချုပ်ချုပ်ခဲ့တယ်လို့2019 June လမှာ FIFA နဲ့ညှိနှိုင်းဆွေးနွေးပြီးတော့2018နဲ့2022 FIFA World Cup ရဲ့ official smartphone brand ဖြစ်လာခဲ့ပါတယ်။သူတို့ရဲ့ X21 smartphone ကိုတော့ World Cup 2018 edition အဖြစ်အရောင်မျိုးနဲ့ထုတ်ခဲ့ပါသေးတယ်။ဒါ့အပြင် UEFA ရဲ့ official partner ဖြစ်လဲသဘောတူညီမှုရထားပြီးတော့Euro 2020နဲ့ 2024 ပြိုင်ပွဲတွေရဲ့ title sponsor အဖြစ်ရှိနေဦးမှာပါ။ဒီနေရာမှာ Marvel fan တွေမမတ်ရရရှိမလားတော့မသိဘူး။ MCU ရဲ့ Civil War မှာ Vivo က sponsorship ရှိခဲ့ပြီးတော့ဇက်လန်တွေက Iron Man ကိုင်တဲ့ transparent smartphone ကလည်းနည်းပညာပြည့်တတ်တဲ့အတွက်စိတ်ဝင်စားစရာဖုန်းတစ်လုံးဖြစ်လာခဲ့ပါတယ်။လက်ရှိ Vivo smartphone တွေမှာ UI အနေနဲ့တရုတ်ပြည်တွင်းမှာ original OS ကိုသုံးနေပြီးတော့ global market မှာတော့ fantouch OS ကိုပဲဆက်ပြီးသုံးနေတာတွေ့ရတယ်။ဟန်နီအနေနဲ့တော့ဖြစ်နိုင်မယ်ဆိုလို့ရှိရင် original OS နဲ့သူ့ရဲ့ widget လေးတွေကို global version မှာပါစေချင်ပါတယ်။ဟန်နီတို့လည်းထပ်ပြီးတော့ experience လုပ်ချင်ပါတယ်။လက်ရှိမှာ vivo အနေနဲ့ smartphone အပြင် true wireless earbuds, smartwatch စတဲ့လည်းထုတ်ထားပြီးပြီးတော့အခု2022ထဲမှာတော့ vivo pad လို့ခေါ်တဲ့ tablet နဲ့ X4 ဆိုတဲ့ vivo ရဲ့ပထမအဦးဆုံး foldable phone ကိုမိတ်ဆက်လိုက်ပါပြီ။အခုဒီနေ့ဟန်ဒီပြောပြပေးသွားတာကတော့ vivo နဲ့ပတ်သက်တဲ့ market အကြောင်းအရာတွေသူ့ရဲ့ history တွေစိတ်ဝင်စားစရာနဲ့အကောင်းတဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားတာဖြစ်ပါတယ်။ vivo fans တွေအနေနဲ့လည်းဒီအကြောင်းအရာလေးတွေကိုသိပြီးတော့စိတ်ဝင်စားလိမ့်မယ်လို့ထင်ပါတယ်။အစနေ့ဆုံးလေးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဟန်ဒီရဲ့ဒီ YouTube channel မှာဆိုလို့ရှိရင်လည်း knowledge sharing နဲ့ပတ်သက်တာတွေ smartphone ဤပညာနဲ့ပတ်သက်တာတွေအများကြီး sharing လုပ်ပေးသွားတာမလို့ YouTube channel လေးကို subscribe လုပ်ပေးပါပါ notification bell လေးကို on ပေးထားပါ။ Facebook မှာကြည့်နေတဲ့သူတွေအနေနဲ့လည်းဟန်ဒီ bee channel လေးကို like and follow လုပ်ပေးသွားပါအောင်။ဒီ video လေးကိုကြိုက်တယ်ဆိုလို့ရှိရင်လည်းဟန်ဒီကို support လုပ်တဲ့အနေနဲ့ like and share လုပ်ပေးသွားပါအောင်နော်။စာနေဆုံးလေးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲတတ်တာ။